အန်အဒီဆိုရလက်ထက်ကစီးပွားရေးလုပ်ငန်းရှင်တွေကိုထုတ်ချေးခဲ့တဲ့ချင်းတွေကိုအနာဒေးစက်ကောင်စီကအတိုးရအရင်းပါတခါရပြန်ဆက်ကြဖို့တောင်းလာပေမဲ့လုပ်ငန်းတွေမလဲပက်နိုင်တာကြောင့်ပြန်ဆက်ဖို့အခက်တွေ့နေကြပါတယ်။ထောက်အောင်ကပြပုတ်ထားတာပါခင်ဗျ။အန်အဒီဆိုရဟာကိုဗစ်ဒုတိယလိုင်းတက်ရောက်မှုကြောင့်ထိခိုက်နစ်နာခဲ့တဲ့လုပ်ငန်းတွေပြန်လဲကုစားဖို့အတွက်နိုင်ငံတော်ကစီးပွားရေးလုပ်ငန်းရှင်တွေကိုကိုဗစ်ချင်းငွေကျက်၂၀၀ဘီလီယံကျော်ကို၃ညင်ခွဲပြီးထုတ်ချေးပေးခဲ့ပါလေ။ အဲ့ဒီချင်းွေကိုအနာသိန်းစစ်ကောင်စီကအတိုးရောအရင်မှာတခါတည်းပြန်ဆက်ဖို့ပြန်လဲတောင်းယူနေတာပါ။သုံးငင်ွယ်ထုတ်ချေးပေးခဲ့တဲ့အထက်ကပထမချင်းခြေပေးခဲ့တဲ့သူတွေအနေနဲ့စတင်မှလက္ခဏာပြန်ဆက်ကြဖို့နဲ့ဒုတိယချင်းနဲ့တတိယချင်းမှာထုတ်ချေးပေးထားတဲ့ချင်းွေတွေကိုတတ်မှတ်ကာလာတွေမှာပြန်ဆက်ကြဖို့စစ်ကောင်စီက၃ပြေးလာတာဖြစ်ပါတယ်။ချင်းွေပြန်ဆက်ရင်သက်ဆိုင်ရာတည်ဆဲဦးတွေနဲ့အေးအေးယူသွားမယ်လို့ပါခြိမ်းခြောက်ထားတာပါ။ဇီးဝိုင်းလုပ်ငန်းရှင်တွေကတော့ကိုဗစ်တတိယလိုင်းနဲ့စစ်တပ်အနာသိန်းမှုကြောင့်လုပ်ငန်းလည်ပတ်နိုင်ခြင်းမရှိလို့ ချင်းွေပြန်ဆက်ဖို့မဖြစ်နိုင်သေးဘူးလို့ပြောဆိုကြပါလေ။ဒီချင်းွေဒီတော့ဆောက်ကာလာကတကယ်မလုပ်ငန်းကိုပြန်မသွားရအောင်လေ။အဲ့လိုဖြစ်သွားတာပြောင်းသွားတဲ့အခါကျတော့အခုนี่ပြန်ဆိုရင်ရုပ်ရဲ့ကြီးလုံနေဆိုရင်တော့ဟိုလုံနေလည်းကွာပြန်ဆက်မဲ့တဘောကလည်းဟိုခွဲပြီးဆက်မှလည်းမဟုတ်ဘူးလုံနေပြန်ဆက်ခိုင်းတယ်ဆိုတဲ့ပုံမျိုးဆိုတော့လေ။အဲ့ဒါကြီးတော့အေးအေးရှိနေပြန်။စက်တီမာလာကုံမာပြန်ဆက်ရမယ်လုပ်ငန်းတွေထဲမှာတော့အထည်ချုပ်လုပ်ငန်းတွေဟိုတယ်နဲ့ဂီတလုပ်ငန်းတွေနဲ့အသေးစားလက်စားလုပ်ငန်းတွေပါဝင်ပါတယ်။ အနတေးစေကောင်းစီကတော့ချင်းွေတွေကိုမြမစီးပွားရေးဘက်မှာတတ်မှတ်ရက်တွေတွင်ပြက်ပေးသွင်းကြပုံနဲ့ပေးသွင်းခြင်းမရှိတဲ့လုပ်ငန်းရှင်တွေကိုဗန်လောက်ထုံးလုံနည်းနဲ့အညီဒီဇယ်ဥပဒေတွေနဲ့အေးအေးယူသွားမယ်လို့ဆိုထားပါဗျ။လက်ရှိကာလမှာချင်းွေပြန့်ဆက်ဖို့မဖြစ်နိုင်သေးတဲ့အတွက်ကြောင့်ချင်းွေသက်တမ်းထပ်တိုးပေးဖို့စီးပွားရေးလုပ်ငန်းရှင်တို့ကတောင်းဆိုထားပါ အခုကလုံလောက်မှာမလဲဘယ်လိုဆက်ရမလဲဟုတ်လားအနိုင်ခက်ခဲချင်းပဲပေါ့နေပါတယ်နေလာတယ်အွှေပေးမှအချိန်ပြေမယ်လေအခုကလုပ်ငန်းကမလဲဒီကူကတော့နိုင်ငံရေးလေးမကောင်းဘူးဟောက်ကအခုကဒေါ်လာ600တဲ့ငါကဟောက်လည်းပုံမှန်တော့လုပ်ပုံမှန်မဟုတ်ပဲဟောက်ညက်ကန်ช่วยပေးရမယ်ပေါ့နေလာလည်းဦးမှာပါဟုတ်လား3လ3လပေါ့၄လ၄လပေါ့ဒီလိုช่วยပေးမှအချိန်ပြေမယ်ပေါ့ အနာဒီဆ si si ိုရဟာကိုဗစ်ကပ်ရောဂါကြောင့်ထိခိုက်ခဲ့တဲ့စီးပွားရေးလုပ်ငန်းတွေပြန်လည်ကူစားဖို့အတွက်နိုင်ငံတော်လှဲ့ပတ်ရန်ပုံငွေမှကျပ်60ဘီလီယံ၊လူမှုဖူလုံရေးရန်ပုံငွေကျပ်60ဘီလီယံ၊ထွေထွေပူချန်ငွေကျပ်100ဘီလီယံစုစုပေါင်းကျပ်200ဘီလီယံကိုစီးပွားရေးလုပ်ငန်းရှင်တွေကိုထောက်ပံ့ပေးခဲ့တာပါနိုင်ငံတော်ဝန်ကလုပ်ငန်းပေါင်း6000ကျော်ကိုချေးငွေထုတ်ပေးခဲ့တာဖြစ်ပြီးအတိုးတရားကင်းလို့နဲ့ချေးငွေတက်တန်းကတော့တစ်နှစ်သက်မှတ်ထားပါတယ် အနဒေးစစ်ကောင်စီကတော့ချင်းငွေတပ်တန်း6လထထိုးပေးပြီးနောက်မှာတော့အတူရောအင်းမှာပြန်ဆက်ကြဖို့တောင်းယူလာတာဖြစ်ပါတဲ့စစ်ကောင်စီချင်းငွေပြန်တောင်းလာတဲ့အတွက်ကြောင့်လုပ်ငန်းများစုရပ်ဆိုင်းလာနိုင်ပြီးအလုပ်လက်မဲ့နှုန်းတွေစတဲ့မြင့်တက်လာဖို့ရှိနေတယ်လို့စီးဝိုင်းလုပ်ငန်းရှင်တွေကပြောဆိုကြပါတယ်ကျွန်တော်ထပ်အောင်ပါ